မင်္ဂလာပါဘာမစိုးပါတယ်ဒါကဘာမစိုးကအသက်ရောက်ထားတယ်ဘာမစိုး 3-in-1 fast wireless charger ဖြစ်ပါတယ်ဒီနေရာမှာ massive အနေနဲ့ phone တွင်းလို့ရမယ်ဒါလေးကတော့ apple watch တွင်းလို့ရမယ်ဒီနောက်မှာတော့ apple တွင်းလို့ရမယ်ကျွန်တော်တို့အသွင်းပစ္စည်းကဘယ်လိုလိမ့်လဲဆိုတော့ကျွန်တော်တို့ထုတ်ပြပေးမယ် okay ဒါတော့သူအသွင်းဂျို type c ဂျိုဒီဇိုင်းလေးက MacBook အရောင်လေးနဲ့ကျွန်တော်တို့ဖုန်းနဲ့ဒီမှာကတ်လိုက်မယ်နောက်ခုမကြီးအောက်ကနေထုတ်လာမယ်သူကမက်နက်တစ်နဲ့ကတ်ထားတာပေါ့နော်ဒါကတန်လိုက်နဲ့ကတ်ထားတယ်အားလေးကိုထုတ်လိုက်မယ်ဒီနေရာလေးကိုထိုးလိုက်မယ်ဒါ Apple လို့ထားပါဆိုနော် Apple ကိုဒီမှာလေးထားလိုက်မယ်ပြီးရင် iPhone ဒီမှာတွဲမယ်ဒါလေးက Apple Watch တွင်းနဲ့တစ်ခါတည်း၃လုံးစလုံးတစ်ခါတည်းတွင်းလို့ရတယ်။ဒါဖုန်းအတွက်က15ဝတ်ထွက်မယ်။ Apple နဲ့ Apple Watch ကလည်းဒီလိုတဲ့အတိုင်းဝတ်အားပဲထုတ်ပြီးပါမယ်။အရင်မိုက်တဲ့ 3-in-1 charger လေးဖြစ်ပါတယ်။ဒီကောင်တွေကအကျေ MacBook တဲ့ဘေးမှလေးထောင်လိုက်မယ်ဆိုရင်တော့အရင်လာမယ်အယောင်လေးဖြစ်ပါတယ်။သူက MacBook အယောင်ဆန်ဆန်နဲ့ထုတ်ပြီးထောင်တာပေါ့နော်။ Okay